ไอซีเจကိစ္စနဲ့ပတ်သက်လို့ဝင်လင်းပြောရရင်ကျွန်တော်တို့နိုင်ငံတော်ဆိုးရအနေနဲ့ဒီလမ်းကြောင်းကဖြစ်လာနိုင်တယ်ဆိုပြီးခဲ့တဲ့တစ်နှစ်ကျော်လောက်ကလေးအတိုင်းကြိုပြီးတော့ခံမမိပါခံမမိတော့ဒီကိစ္စနဲ့ပတ်သက်လို့လည်းအခုဆောင်ရွက်ဖို့ရရှိရတယ်ကျွန်တော်တို့ဆောင်ရွက်နေတယ်ဟိုပြောချုပ်ပြီးပြောလို့ရတာကတော့လောလောဆယ်မှာပေါ့နော်လောလောဆယ်အနေထားမှာပြောလို့ရတာကတော့ဒီကိစ္စကကျွန်တော်တို့နိုင်ငံတကာဥပဒေကြောင်းရစနစ်တကျပေါ့နော်လေးလာသုံးသပ်ပြီးတုံ့ပြန်ရမယ့်ကိစ္စဖြစ်တယ်နော်ဒီကိစ္စမှာလည်းကျွန်တော်နိုင်ငံကကွန်ဗင်းရှင်းနေပါတော့မြန်မာနိုင်ငံကလက်မှတ်ထိုးထားတဲ့ condition တွေနောက်ဒီ ICJ ရဲ့ mandate ပေါ့နော်ပြီးရင်ဒီသူ့ရဲ့ mandate အပြင်သူ့ရဲ့ဆောင်ရွက်နိုင်တဲ့လုံထုံးလုံတိပေါ့နော်နိုင်ငံကဥပဒေတွေကအများကြီးဆက်ဆက်ပါဆက်ဆက်မှုတွေရှိနေတယ်ရှိနေတော့မြန်မာနိုင်ငံနေနဲ့ဒီကိစ္စကိုနိုင်ငံကဥပဒေကြောင်းရပါတော့အတုံးပြန်ဆောင်ရွက်နိုင်ဖို့ပဲလုပ်သွားမယ်လို့ဖြစ်ချင်ပါတယ်အဓိကကတော့ကျွန်တော်တို့ဘင်္ဂလားဒေ့ရှ်နဲ့မြန်မာနဲ့နိုင်ငံပူးပေါင်းဆောင်ရွက်ဖို့ဆိုအတိတ်မှာလည်းနှစ်ကြိမ်တိတိ reputation လုပ်ခဲ့ပြီးဖြစ်တယ်။ဒီအတွေ့အကြုံတွေရဆိုရင်နိုင်ငံပူးပေါင်းဆောင်ရွက်တယ်ဆိုရင်ပြည်ပြည်လည်းလည်းနဲ့တရားတွေဖြစ်ရှင်းနိုင်တယ်။အဲ့တာဒကတွေလည်းရှိတယ်။အဲ့တာဒကတွေအတိုင်းလည်းကျွန်တော်တို့သဘောတူညီချက်တွေရှိတယ်။အဲ့သဘောတူညီချက်တွေကိုအကောင့်တွေပေါ်ဖို့အတွက်ကျွန်တော် physical arrangement ဆိုလက်တွေ့ဆောင်ရွက်ရမယ့်အစီအမံတွေလည်းရှိတယ်။နှစ်ဖက် working group တွေလည်းဖွဲ့ထားပြီးဖြစ်တယ်။ပြဿနာကဘာလဲဆိုတော့ Bangladesh နိုင်ငံကဒီ reputation နဲ့ပတ်သက်လို့ပူးပေါင်းဆောင်ရွက်ခြင်းမရှိတာတွေ့ရတယ်။အဲ့တော့အစားတော့ကျွန်တော်တို့နိုင်ငံကပေါ့နော်ဒီတော်တော်လေးကိုလိုက်လိုက်ရရလုံနေရတဲ့သဘောရှိတယ်ပေါ့နော်နောက်ဆုံးဘင်္ဂလားဒေ့ရှ်ကနိုင်ငံတကာမှာကြာရင်တော့ကျွန်တော်တို့မြန်မာကိုရေးယူပေးပါ Facebook ပေးပါစသည်ဖြင့်ဒါမျိုးတွေပြောလာတာရှိတယ်ဒါတွေကဟိုကျွန်တော်တို့နိုင်ငံတကာဆက်ဆံရေးပေါ့နော်အထူးသဖြင့်ဒီမြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်တမိုင်းကြောင်းတစ်လျှောက်ပေါ့နော်ငြိမ်းချမ်းစွာရှင်သန်နေတိုင်းလာတဲ့အနေအထားမှာဒါမျိုးတွေကမလုတ်သင့်ဘူးလို့ကျွန်တော်တို့ကမြင်တယ်မလုတ်သင့်မလုတ်တိုက်တာတွေလုတ်လာတယ်လို့ကျွန်တော်ကမြင်တယ်အဲ့တော့ကျတော့ကျွန်တော်တို့ကဘာလုတ်ရလဲဆိုတော့ဘင်္ဂလားဒေ့ရှ်နဲ့မြန်မာနဲ့အဲ့လိုတာဝန်ရှိတဲ့ဝန်ကြီး level တွေကျွန်တော်တို့စကားပြောတယ်။ပြီးတာနဲ့ချက်ချင်းမီဒီယာကြရင်တော့ဟိုကပြောင်းကပြောင်းနေပြောတယ်။အဲ့တော့နောက်ပိုင်းကျတော့ဘာလို့ရလဲဆိုတော့ကျွန်တော်တို့ကတရုတ်ကိုမန်နိုင်ထားပြီးတော့တရုတ်နိုင်ငံကြားရေးဝန်ကြီးမြန်မာဘက်ကဝန်ကြီးဦးကျော်တင်ဆိုပြီးဘင်္ဂလားဒေ့ရှ်ကနိုင်ငံကြားရေးဝန်ကြီးသုံးဖွင့်ဆိုင်ထိုင်ပြီးတော့ပြောရတယ်။ဒါမှလည်းသက်သေထောက်ထားနဲ့ကျွန်တော်တို့ကပြောလို့ရမယ်။နောက်ဆုံးဘလောက်ထိလို့ရလဲဆိုကုလသမဂ္ဂထူထူညီလာခံမှာဆိုရင်ကျွန်တော်တို့ထူထူတရုတ်ဦးချုပ်ပါတယ်။တရုတ်ကိုယ်စလဲပါတယ်ပြီးရင်မြန်မာကဦးကျော်တက်စွေဘင်္ဂလားဒေ့ဝန်ကြီး ਨੇ ဒီလိုမျိုးထိုင်ပြီးတော့ပြောရတယ်ဆွနေရတယ်ဆိုလိုတာကဒီ process တွေအဲ့မှာလဲဘယ်တော့လောက်ဆက်ပါမယ်ဆိုတရုတ်ရှိမှာဂရီပေးတယ်ဂရီပေးတော့ကျွန်တော်တို့ကလည်းတကယ်အဟုတ်ပေါ့နော်ကိုယ့်ဘက်ကပြင်ဆင်စရာရှိတာတွေပြင်ဆင်တယ်တို့တော့မဆဖြစ်ဘူးပေါ့နော်မဆတင်နိုင်ဘူးဟိုမြန်မာနိုင်ငံနေနဲ့နိုင်ငံတကာဖီအားတွေပေါ့နော်ဒီနိုင်ငံတကာဖီအားပေးမှုတွေပေးကြပေါ့နော်ဟုတ်ပြီကျွန်တော်တို့ICC တို့ဘာလို့ဘာပဲလုပ်လို့ပေါ့နော်ဘယ်လိုမျိုးပဲဆွဆွဲမှုတွေလုပ်ပြီးဖြစ်စီပြဿနာကြီးကအရှုပ်ထွေးကြီးကဘင်္ဂလားဒေ့ရှ်နေထဲမှာရှိနေဘူးဒီဟာကိုဖြေရှင်းရေးပေါ့နော်ပြဿနာဖြေရှင်းရေးကိုဥတီတဲ့ချိတ်ကပ်မှုတဲ့ဘင်္ဂလားဒေ့ရှ်ကလည်းချိတ်ကပ်တဲ့မြန်မာနိုင်ငံကိုတရားဆွဲလိုက်လို့ဟိုဒီပြဿနာပြေလည်သွားတာမဟုတ်ဒီပြဿနာကကျွန်တော်တို့နဲ့ဘင်္ဂလားဒေ့နဲ့ညီနိုင်ဖြေရှင်းမှာပဲရမယ်အထူးသဖြင့်ကတော့နိုင်ငံသဘောတူညီချက်အတိုင်းဘင်္ဂလားဒေ့ဘက်ကပြပြဝဝလိုက်နာပူးပေါင်းဆောင်ရွက်ဖို့လိုတယ်။ဘင်္ဂလားဒေ့နိုင်ငံဘက်ကပူးပေါင်းဆောင်ရွက်မှုမရှိသေးရေပေါ့နော်။ကျွန်တော်တို့အနေနဲ့ဒီပြဿနာအရှုပ်ထွေးကြီးရရှိနေမှာပဲ။ဒါတို့တော့ဟိုနားလည်ဖို့လိုတယ်။